ဒီနေ့ကတော့ဒီနေ့ပြည်သက်အနောက်တောင်ပိုင်းမှာအာနာပိုင်းတွေဟာဘဲခေါင်ကြီးထောင်ပေါင်းများစွာကိုစတင်တုံ့တင်နေပြီလို့သိရပါတယ်။ပြည်သက်နိုင်ငံမှာလူကြိုက်များတဲ့ ဖိုင်ဂရက်မိုဟာဘဲနဲ့ငန်းတို့ရဲ့အသေးနဲ့ပြုလုပ်တာဖြစ်ပြီးအခုချိန်မှာတော့အေ့စ်5အန်အေဘိုင်းပြန်ပွားမှုကိုထိန်းချုပ်ဖို့ဘဲရီကိုတုံ့တင်တော့မှာဖြစ်ပါတယ်။ဒီဇင်ဘာလကတည်းကတုံ့တင်မှုတွေကိုပြုလုပ်နေခဲ့တာဖြစ်တယ်လို့အရေးကြီးတဲ့ခရစ်မတ်ရာသီမှာဖိုင်ဂရက်မိုရောင်းချသူတွေအကြီးအကျယ်ထိနာခဲ့တယ်လို့သိရပါတယ်။ဒါပေမဲ့စံကတ်တုတ်ဝေရောဂါကူးစက်ခံရတဲ့မွေး
ကျွန်တော်ကဖြစ်ပွားကာစမှာတောက်ပြန်မှုနှစ်ခွေခဲ့တဲ့အတွက်အခုချိန်မှာဘဲကောင်ရဲ့အများအပြားတုံ့တင်ခံရတာဖြစ်တယ်လို့ဘဲမွေးသူတွေကဆွဆွဲပြောကြားခဲ့ပါတယ်။အဆိုအရဟာအချိန်လေးကိုပုံပုံဆိုးရအောင်လုပ်ခွင့်ပြုလိုက်တာဖြစ်တယ်လို့ဂါးစ်တွေကဘဲမွေးသူခရစ်စတီယန်ကန်တယ်လုံကပြောပါတယ်။တလားလောက်စော်ပြီးလုပ်ခဲ့မယ်ဆိုရင်ဘဲတန်းလောက်ပဲအသက်ခံရမှာပါ။အခုတော့ဘဲကောင်ရဲ
မြောက်ပိုင်းမှာတော့တောဘဲတွေမှာကြက်ငှက်တုပ်ကွေးကူးစက်ယောဂပြန့်ပွားမှုအနည်းငယ်သာရှိတယ်လို့ဆိုပါတယ်။တောင်ကိုရီးယားနိုင်ငံမှာတော့2014ခုနှစ်နောက်ပိုင်းအဆိုရဆုံးကြက်ငှက်တုပ်ကွေးယောဂကျရောက်ခဲ့လို့အခုဆောင်တွေမှာပဲကြက်နဲ့ဘဲကောင်ရေး10တန်းကျော်ကိုတုပ်တင်ခဲ့တယ်လို့ဆိုပါတယ်။ဂျပန်နိုင်ငံမှာတော့ကြက်ဘဲအကောင်ရေး1တန်းကိုတုပ်တင်ခဲ့ရပါတယ်။